मिंगला बाशे डीपीपी यों इंतज़ार जाये ना सोया दरेने गोटे सेपे वारों में शे पीडीएफ ट्रेगो छापन पेना बोचे काउंसिल भी यमुनवे शानी जा रहे ले शिने वारे चे आउट्रेन पे बोचा वारे शे मेंगे म्यूने रेगा काउंसिल तमाट फोया तो यारे लोगा का आलोंगो डेटा कैंप पीडीएफ ट्रेगो लुडाम्बो पिंसे निजा तीन लोग आगा तो नाम चेता याशीरा फेबी अफोलाई सुसाइड जा रहा फेबारे ऐडिका याशीरे उंगली को सुझाऊं मी डिटा का पीडीएफ แต่ท่องตะเนียนี่พี่กูตั้งไหนเนี่ยเนียกูตั้งไหนถ้าเราป้องเหมือนกูนี่จังโลอะคูโลหลุโบส่งแผ่แล้ววะชาติเมียโลอากะอาลองโกเมงเกตองด้วยพีดีเอสด้วยสิหลุดันตั้วมาဖြစ်ပြီးအစောပိုင်းကပဲအားလုံးသဘောတူส่งแผ่ခဲ့ကြလာလို့လဲဆိုပါတယ်ဒီတူတွေအားလုံးအတွက်အနေနောက်ခံပြီးကောက်ကွယ်ပေးနေကြတဲ့သူရဲ့ကောင်းတွေကိုလူကျင်တန်းကျင်လို့အခုလိုကောက်ဆိုင် ပြီးရောင်းရံငွေကိုလူချဖို့လူချဖို့အဖွဲ့လိုက်စောစောတည်းကတိုင်ပင်ပြီးပြီးတော့ပါဆုံးပြပြီးတော့ပါရှင့်တိုင်ပင်ဆုံးပြပြီးတော့ပါတော်လေးအောင်မြင်ဖို့အတွက်တခြားသူတွေအနေနဲ့လဲကိုတက်နိုင်တဲ့လောက်ပါဝင်ကူညီကြဖို့သူတို့အဖွဲ့ကတိုက်တွန်းပါတယ်ကျွန်တော်ထပ်အောင်ပါမမနေရာကိုမြန်နိုးတဲ့တူတွေတိုင်းကျမတို့အဖွဲ့လို့တထောင်တနေရာကနေပါဝင်ကူညီပေးကြပါလို့ဒီနေရာကနေကျမတို့အဖွဲ့ကတိုက်တ
Mauyaye ukalan mandai emat dia gowunjin ni ama. Okeslan nasani ane monte senanai lauga. Kalan be town thare mandui setai pakwe kerelu juagani ga piowarre. Pakwe aga pimbi tikai jessijare shijau. Jaye yaune lantua miutmi dia sounelu jajau. Setagan juagan dia ga piowarre. Eri mandui gu sikang si daga tangwara lu. Pakwe mu chite ni pawunjin jiwa dita kanui ga piowi me. จีบีบีก็ติดอยู่ลมยาดีบ้าบุสิ่งต่างกันจีวานีไม่ต้องลงปากเวมูเจ้าสุขจะเป็นสิ่งเดียวสังเกตสิ่งที่อาบีไม่ต้องเกิดในจีวารีกูสิ่งของสิ่งใดๆลายเอาชาพุยเพื่อสิมาเดต้าคันวิกาสุยในจารีลุติอาวาเลชิมเกี่ยมดีเนจ่าอินเสจิมยูเนตัมฮาชาวเทียวเนมี ใจเจียวมาสกันชาในเรื่องสังเกตสิ่งที่ตั้งคันส่งความตัวไปเรียนเอาออกัสลันนักเสด็จเนี่ยนี่เลยไปงาตั้มหาชาวเคียนเอเอจะพูดวันนี้กาสกันด้วยวิญญาณเชิงลิบิมิโชพิสิเขวาร์เรสังเกตสิ่งใดๆสกันส่งความตัวไปเรียนเอาที่อันยูที่อันเอเอจะพูดวันนี้กาสกันด้วยมาชีเรกินเดเน่ลุเน่เจริโกมิโชบีเชนซิโอกระดูกเจเน่ดูมียงริโกนี่พบพิสิเขวาร์ ดัสคันหาเจ้าอาจจะมาที่เซาทาราเชลูเดต้าคันวันนี้เนี่ยนักแพทย์ได้เปิดเผยมาว่าส่วนใหญ่เขาจะรู้อากุโลสคันสุขภาพวิ่งเอาไปจะเป็นเรื่องเสี่ยงอาจดูเชื่อไปได้เปิดเผยจำเป็นลามาว่าส่วนใหญ่เนี่ยลูเดต้าคันว่าจะดูกับเปลวอะไรจะได้จักรโลจะเทมาสคันชินิโลดัสคันแบบพิพิเขาอายุสคันแบบพิพิเส้นเอาเสด็จชีเรลูเขาอายุจะมาเช่าลงจอยมุดูกับสุวาเร ไอ้ดัสคันฮาร์ชาวกูยากูจะคุณคุณเนี่ยก็ฮันด์ร็อกยินยันยี่เพื่อก็สแกนชาติสาวเขียก็ดัสคันพีสแกนส่งความเห็นใจที่สิ่งก่อนเสียจะเพื่อเอ็งอาต้องเสียแล้วฮะเชื่อชาบีลงจอยยืนในทางเขียรับเชื่อเดือดติดตาคันวิกาเปลวว่าเรื่อง เมื่อกี้ใจเอาเลี้ยงเนี่ยมาเมื่อตาจิโมกรีเซ่เพื่อเจ้าเอเนดีปาร์ตี้ใจเดียดาจีลงมือสาวเจ้าเนี่ยยูเน่ลงมือสาวเจ้าพันสิคันเขียร์เรลุตียาวาร์เรเอาเลี้ยงเนี่ยช่วยเป็นดอจีว่ามาออกัสลันนัสเซตีเอเมเนปังกาเอเนดีปาร์ตี้ยูเน่ลงมือสาวกูเก้กี้ขอกูโจสุวิงกูสิ่งของสิ่งใดก็ลายเอาพันสิตัวรัลุตุเน่นิสเซเดลุตโตกุสเลเดียวกาลุมูกุยเอสามยันหามาพบยาทาวาร์เร ดาบเดียนเป็นมาจีว่ามาเลยออกัสลันนัสเซนเนียนยันเอลีนายลูกาเอเนดีปาร์ตี้ได้ดีดาจีลงมือสาวกูโจซันทูโกสิ่งของสิ่งก็ลายเอาพันสิตัวเรลุเลสุวาเรกูโจซันทูฮาจะมาเอ็มกังดูเพียบีบ้าเจ้าเบเนียโกพันสิตัวเรสุราเลมติยาดีบาบูชิ
မန္တလေးမြို့ချမ်းမြသာစီမြို့နယ်အောင်တာယာရပ်ကွက်နယ်မြာရီနန္ဒာတိုက်ခံဘက်မှာဩဂတ်လ20ရက်နေ့ညစေနိုင်ကျော်အချိန်ကပြက်ကမှုတွေဖြစ်ပွားခဲ့တယ်လို့သိရပါတယ်။အောင်တာယာရပ်ကွက်တောင်ပိုင်းနဲ့မြာရီနန္ဒာတမိုးနယ်အရာရှိချမ်းဘက်မှာစစ်ကောင်စီတပ်သားတွေကပြက်ကမှုတွေပြုလုပ်နေတာဖြစ်ပြီးဘလို့အကြောင်းကြောင့်ပြက်ကတ်တဲဆိုတာမသိရဘူးလို့ဆိုကြပါတယ်။ ကြပ်ပြင်စစ်ကောင်စီတပ်သားတွေရဲ့ပြစ်ခတ်မှုကြောင့်မဟာအောင်မြင်မြို့နယ်လမ်းချောက်ဆယ်36ခုနှစ်လမ်းနဲ့37ရှစ်လမ်းပတ်ဝန်းကျင်မှာလူငယ်200ပြစ်ဒဏ်ခံခဲ့ရတယ်လို့လူမှုကွန်ရက်မှာရေးသားဖော်ပြတာတွေရှိနေပြီးအတည်ပြုနိုင်ခြင်းမရှိသေးပါဘူးရှင်။ရက်ဖာတစ်ကက်ကန်ဆယ်မဲ့အယောင်ကမ်ပိန်းဂျပန်နိုင်ငံမှာအရှိန်မြင့်လှုပ်ဆောင်နေပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်
Yongjia Chitala, Dolan Yidwa Ngatan Kambay Yidwa. Rafetika Yang Cha Murigo Nanganaga Ma Pilo Nijara Pibi. Japan Nangamale, Yang Kambay Pi Shemi Sangya Nijabale. Japan Nanganga. Rafetika Yang Cha Kwen Yashi Tare Yang Mongwe Sha Pwere Nene. Online Ngale Makabe. Yama Miyazu Nitaya Murima. Kansame Lama Dugo, Mibian Simi Yang Cha Pi Nijara Ba. Japan Nangama Shide MNSO Pwere Gale. Ogola Nasati NAT Sangye Lira Ngaya Yang Cha Taya Relu Subare. ไอ้ส่งอสูยาสุบินนั้นแม้บลูเว็บเปียงเปียงอสูยาเตียมาเพียเดอาจารย์เพื่อพูดซีดซูอาอย่างนี้เดียวจันนโรปีดูรูรูอ่ะในสันนิราเดียวส่งตับผู้อาณาชีสเนี่ยส่งตับผู้ด้วยน่าสนใจจันนโรปีป้ามาเนี่ยเดียวจันนโรอปาเวจับบันเนี่ยมาเอาไปแต่กระเป๋าเรามายาวชีเนี่ยจันนโรมีมาในงานดูในงานนั่นเลยอาลงอ่ะจันนโรมีมาในงานดูในงานนั่นเลยอาลงอ่ะสุรุษีแต่เอ็มเปียงผู้ลำบากส่วนมาพามาบอกกันเนี่ยเอ็มเปียงแม่ลำบาก ละชีมาหรอเมียมาในงานด้วยงานเนี่ยวัยยุโรปดูเรียดว่าแค่ชีนี่ได้จ้ะปีเรื่องงานวัยยุโรปดูเรียดมุริโกจะเป็นในงานงานในกุญย์เป็นเนี่ยบีวัยยุโรปมีอาพยาชีนี่ได้ลูกทรายทูเกตเตอร์แอดจะเป็นพ่อเหรอสุวารีเมียมาพยาชีนี่ได้หรอโอ้รับฟังได้กับดูเว็บดูเว็บดีเลยบอกเมียมาหุ่นได้แบบเว็บดีเลยบอกแล้วก็กูรอตัวนี้เดียวเชื่อสิโอ้กุญย์ตอนนี้ก็ตัวนี้เราโอ้เวจ้าเลยบอกเมียมาในบีเราเวจ้าเลยสั่งยี่เล่มยาบ้าเลย ยี่มาหนูตัวนั้นยี่ตัวแต่ในเนปการ์นี่ป่าวเนี่ยนี่เนี่ยคุณรู้ที่กันดีกว่าอยู่อัปปีราพีพียี่มาปีดูเรนี่เนี่ยเลยอาจจะท้าจับวุฒิกันวัยยุทธ์ดูเรก็ได้ทุนจ้าวเลยยี่ป้ามาเยาว์เนี่ยดูเยาว์เนี่ยที่เด็กกันเลยเวลาเด็กคู่เดียวมาบอกเฮียนี่แบบป่าวเนี่ยป่าวเนี่ยป่าวเนี่ยในเนปการ์นี่มีเรื่องป่าวเนี่ยเนาะเลยป่าวเนี่ยออกมาแบบมีเรื่องแล้วป่าวเนี่ยออกมาแบบเอาคุณลงนี่เลยโดยเฉพาะเอาออกมาบอกเนาะ
ပါမြန်မာပြည်တွင်းကဝယ်ယူအားပေးသူတွေအနေနဲ့ကတော့တစ်ဆောင်ကို1000ကျပ်နဲ့သာရောင်းချပေးမယ်လို့ CRBHOFV ကပြောဆိုထားပါတယ် Rapid Ticket ရောင်းချမှုကရရှိလာတဲ့ငွေကြေးတွေကိုတော့အမျိုးသားညီညွတ်ရေးအစိုးရဘက်ကာဝေးရေးဝန်ကြီးဌာနကဦးစီးပြီးမြန်မာနိုင်ငံအနှံ့အပြားမှာရှိတဲ့ຫນွေဥဒေါ်လာရေးမှာဒရောင်းတနေရာကပါဝင်နေကြသူတွေရဲ့လိုအပ်ချက်တွေကိုထောက်ပံ့ပေးသွားမယ်လို့ဆိုပါတယ် Rapid Ticket ဝယ်ယူသူတွေကိုတော့မဲဖောက်ပေးပြီးຫນွေဥဒေါ်လာရေးအမှတ်တရပစ္စည်းတွေကိုလက်ဆောင်ပြန်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ထအောင်ပါ ဩဂတ်လ22ရက်နေ့ညနေ3နာရီကျော်ကရန်ကုန်တိုင်းတောင်ကလာပါမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးမှပုံပေါက်ကွဲမှုဖြစ်ပွားခဲ့ပါတယ်ထွေအုပ်ရုံးပုံပေါက်ကွဲမှုကြောင့်ရုံးကားတစ်စီးပျက်စီးသွားပြီးရုံးဆောက်အုံလည်းအနည်းငယ်ပျက်စီးသွားတယ်လို့ဒေသခံတဦးကပြောပါတယ်လိုင်းတရားပြီးနောက်တရားမှာလည်းမနေ့ကပြစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအ ਨੇ ဆုံးတပ်သားတဦးသေဆုံးကဒဏ်ရာရသူတချို့ရှိခဲ့ပါတယ်ရှင်။မွန်ပြည်နယ်မော်လမြိုင်မြို့ကအများပြည်သူတွေရဲ့သွာလာလှုပ်ရှားမှုကိုနေ့စဉ်စောင့်ကြည့်မဲ့ CCTV တပ်ဆင်မှုစီမံကိန်းဟာလာမယ့်စက်တင်ဘာလကုန်မှလုပ်ငန်းပြီးစီးတော့မယ်လို့သိရပါတယ်။ Safe City လို့ခေါ်တဲ့ဒီစီမံကိန်းဟာ NLD ဆိုရလက်ထက်တုန်းကဘတ်ဂျက်ထက်သွင်းရေးဆွဲခဲ့တာဖြစ်ပြီးအနာသိစစ်ကောင်စီလက်ထက်မှာတော့အမြန်ဆုံးပြီးစီးအောင်အကောင့်ထည့်ဖော်နေတဲ့စီမံကိန်းတစ်ခုဖြစ်ပါတယ်။ဒီစီမံကိန်းဟာပြည်ထရေးဝန်ကြီးဌာနရဲ့စီမံကိန်းတစ်ခုဖြစ်ပြီးလုံခြုံရေးအကြောင်းပြပြီးအများပြည်သူတွေရဲ့သွာလာလှုပ်ရှားမှုတွေကို CCTV ကနေစောင့်ကြည့်ဖို့ရည်ရွယ်ထားတာပါ။
မော်လမြိုင်မြို့မှာလှုပ်ဆောင်နေတဲ့CCTV တပ်စင်မှုဟာလက်ရှိမှာ90ရာခိုင်နှုန်းကျော်ပြည်စည်းနေပြီဖြစ်သလိုစက်တင်ဘာလကုန်မှာလုပ်ငန်းပြည်စည်းတော့မှာဖြစ်ပါတယ်။မော်လမြိုင်က CCTV တပ်စင်တဲ့လုပ်ငန်းမှာအပိုင်း၃ပိုင်းပါဝင်တာဖြစ်ပြီးအဲ့ဒီအပိုင်း၃ပိုင်းမှာCCTVထိန်းချုပ်ရေးစင်တာတည်ဆောက်တာဖိုင်ဘာကေဘယ်ဆွဲတာကင်မရာတပ်စင်တာတွေပါဝင်ပါတယ်။CCTVထိန်းချုပ်ရေးစင်တာကိုတော့မွန်ပြည်နယ်ဆိုရယုံတွင်တည်ဆောက်ထားတာဖြစ်ပြီးလက်ရှိမှာလုပ်ငန်း၈၀ရာခိုင်နှုန်းကျော်ပြီးစီးနေပြီဖြစ်ပါတယ်။ ဒီစီမံကိန်းဟာအများပြည်သူလုံခြုံရေးအတွက်ဆိုပေမဲ့လက်ရှိကာလမှာလုံခြုံတယ်လို့မခံစားရဘူးလို့မော်လမြိုင်ဒေတာခန့်တူကပြောပါတယ်ရှင်။ COVID-19 ကူးစက်မှုဟာကျေးရွာတွေထိရောက်ရှိနေပြီဖြစ်တဲ့အတွက်အထူးဂရုစိုက်ကြဖို့ COVID ရေးကူညီနေတဲ့ဆရာဝန်တွေကသတိပေးလိုက်ပါတယ်။ဒီသတင်းကိုသူတချန်သာပေးပို့ထားပါတယ်ရှင်။ တိုင်းနယ်ပြည်နယ်အသီးသီးကမြို့ကြီးတွေမှာကိုဗစ်ကူးစက်မှုကျဆင်းလာပေမဲ့ကျေးရွာတွေမှာကူးစက်မှုတွေစတင်ဖြစ်ပေါ်နေတာပါ။ကျေးရွာတွေမှာကျန်းမာရေးအတွက်ထောက်ပံ့ကောင်းတွေမရှိတာကြောင့်ရောဂါကူးစက်မှုကိုထိန်းချုပ်ဖို့စိုးရိမ်ရတဲ့အခြေအနေဖြစ်နေပါတယ်။ကိုဗစ်ရောဂါနဲ့ပတ်သက်ပြီးပြည်သူကပြည်သူကိုကူညီနေရတဲ့အခြေအနေဖြစ်နေတာကြောင့်ရွာသူရွာသားတွေဟာရောဂါကူးစက်တာမခံရအော
asa ahara ye nana ne ni ni pu ye tong che bo ai tong che bo chuno ma ni si ya covid tatiya lain kusat mu no ha patama lain ne dutiya lain ta pu so ywa de chin ni phit ni da ba ji ywa ni ma kusat khan ya yin long law de sei wa ne jamma yi saung saung mu pe nai mu khat khe ni bi ji ywa ri si ko kunyi ri pe nai mu a ye ji ji lo an ni le lo covid yi kunyi tu re ga pyo ba de ဘုံဒီကမရှိသေးတယ်ဟောမဖြစ်သေးတယ်ဟိုးဟိုအစွန်ကြာဒီခေါင်းနဲ့ဂျွာတွေကိုရေသေးတွေနဲ့ဓာရီတွေနဲ့ဒီဘဟုတုတာဘလို့ပေးမလဲဟိုကခေါင်းနဲ့မှအကုန်လုံးတွင်းနေကြတယ်အနေကြီးွားတယ်ကိုအချိန်ကြီးွားရင်တော့ဂျွာတွေခံရတာသက်သာမယ်မြန်မာနိုင်ငံမှာကြေးရွာရေအတွက်တောင်းတဲ့ချီရှိနေပြီးဒေသခံတွေဟာကျန်းမာရေးအတွက်ဆေးမီးလိုတွေကိုပဲအဓိကအသုံးပြုကြတာဖြစ်ပါတယ်ဒါကြောင့်ကြေးရွာတွေမှာကိုဗစ်ကူးစက်မှုများလာတာဟာပြည်သူတွေအတွက်ကြီးမားတဲ့စိန်ခေါ်မှုဖြစ်လာပါတယ်အနာသိမ်းထားတဲ့စစ်ကောင်စီကမြို့ကြီးတွေမှာကိုဗစ်ကူးစက်မှုမြင့်တက်ခဲ့တဲ့ကလစ်လျူရှုခဲ့တာကြောင့်ကျေးရွာတွေမှာကူးစက်ခံရရင်လည်းအခုအညီပေးနိုင်ခြင်းမရှိဘူးလို့ကိုဗစ်ရေးကူညီနေသူတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မြန်မာနိုင်ငံမှာတရက်ထဲကိုဗစ် -19 ရောဂါကူးစက်ခံရသူ 2,100 ကျော်နဲ့138ယောက်ထပ်မံသေဆုံးခဲ့တယ်လို့စစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကဩဂတ်လ22ရက်နေ့ပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုမှာတော့အာဏာပြဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စီးအောင်တွေတက်ခွဲဆန်းသက်ခံတွေမပါဝင်ဘဲစေုပ်စုလောက်ခံတက်မတော်စီးအောင်တွေအများစုမှာဆန်းသက်စစ်ဆေးခဲ့တာမို့ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းစာကိုတော့မတည်နိုင်သေးပါဘူးဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ8960ခုကိုစစ်ဆေးခဲ့ရမှာယောဂကူးစက်မှုအသစ် 2,153 ယောက်တွေ့ရှိခဲ့တာမို့ပိုးတွေ့နှုန်း 24.2 ရာခိုင်နှုန်းရှိနေတာဖြစ်ပါတယ်။ပြီးခဲ့တဲ့24နာရီအတွင်းယောဂပြန်လည်ပျောက်ကင်းသက်သာလာတဲ့အတွက်ဆေးရုံကဆင်းခွေရသူရေအတွက်ကတော့ 3,539 ယောက်ရှိနေတယ်လို့ဆိုပါတယ်။ဒါကြောင့်မို့လက်ရှိအချိန်ထိ COVID-19 ကြောင့်သေဆုံးသူစုစုပေါင်း 14,384 ယောက်နဲ့ယောဂကူးစက်ခံရသူစုစုပေါင်း 33,685 ယောက်ရှိနေခဲ့တာဖြစ်ပါတယ်။လက်တလုံးမှာတော့ယောဂကူးစက်မှုတွေမြင့်တက်နေတာကြောင့်နိုင်ငံတော်စာသင်ကျောင်းတွေပိတ်ထားသလိုယောဂကိုထိန်းချုပ်နိုင်ဖို့အများပြည်သူယုံပိတ်ရက်ဖြစ်အခုလကုန်ဩဂတ်လ31ရက်နေ့ထိကိုလည်းတိုးမြင့်သတ်မှတ်ကြောင်းစစ်ကောင်စီကကြေညာထားပါတယ်။ကြပြင်းနေပြီးတော့ကောင်စီနေမြေကတက်ကုံမြို့နယ်နဲ့တနင်္သာရီတိုင်းကတဝဲမြိတ်မြို့နယ်တို့ကိုဒီကနေ့မနက်ပိုင်းကစလို့ stay at home မြို့တွေဖြစ်ထပ်မံသတ်မှတ်လိုက်တာကြောင့်မြန်မာနိုင်ငံမှာမြို့နယ်ပေါင်း330ရှိတဲ့ထဲကအခုခါ3ပုံတပုတ်ကျော်ဖြစ်တဲ့114မြို့နယ်မှာ stay at home ကန့်သတ်ထားတာဖြစ်ပါတယ်ရှင်မန္တလေးမြို့ချမ်းအေးသာဇံမြို့နယ်89လမ်း33လမ်းနဲ့34လမ်းကြားပရဟိတဒါရီလူမှုကူညီရေးအသင်းရှိ Amrizus Oxygen ဆက်ရုံမှာ
ออกัสลานัสเซเนียกา40ลิตรโอเรซันตับဖြစ်ပေးနေပါတယ်အဲ့ဒီအောက်ဆီဂျင်စက်ရုံကနေတနေ့ကို50လီတာအောက်ဆီဂျင်အိုအလုံးရေ80ကနေ120ကျွတ်ရှိမှာဖြစ်ပြီးออกัสลานัสတုံးရက်ကစလို့စီးရဲချမ်းသာလူမျိုးဘာသာမရွေးကြည်သူတွေကို50လီတာအောက်ဆီဂျင်အိုတွေကိုဖြည့်ပေးတော့မှာပါ ပြောပါတယ်လူမှုကူညီရေးအသင်းတစ်သင်းတာဝန်ခံတစ်ဦးကပြောပါတယ်လူမှုကူညီရေးအသင်းတွေကအောက်ဆီဂျင်စက်ရုံတွေမှာ60လီတာအောက်ဆီဂျင်အိုးတွေတန်းစီဖြည့်ခဲ့ပြီးပြည်သူတွေရဲ့60လီတာဆက်5လီတာနဲ့20လီတာအောက်ဆီဂျင်အိုးတွေကိုသာပြန်လည်ဖြည့်ဆည်းပေးနိုင်ခဲ့ပေမဲ့60လီတာအောက်ဆီဂျင်အိုးတွေကိုဖြည့်ပေးနိုင်ခြင်းမရှိခဲ့ပါဘူးမန္တလေးမြို့မှာလူမှုကူညီရေးအသင်းတချို့မှာဩဂတ်လ3ရက်နေ့
ကိုဗစ်19ကုသရေးစင်တာဆောက်လုပ်ပစ္စည်းသွားပြီးဖြစ်တာကြောင့်ပို့ကျွေ့အတီကျူလူနာတွေကိုအကန့်အသတ်နဲ့စတင်လက်ခံကုသပေးသွားတော့မှာဖြစ်တယ်လို့သိရပါတယ်။ညချနာမျိုးနိုင်ငံ KBC တင်ကြားရေးတင်နန်းကြောင့်ရှိကိုဗစ်စင်တာမှာကျန်းမာရေးဝန်ထမ်းအင်အားစုစုပေါင်း36ခုနှုန်းနဲ့အချိန်ကြီးဝန်ဆောင်မှုပေးကာကိုဗစ်လူနာစုစုပေါင်း80000ဦးကိုလက်ခံကုသပေးသွားမှာဖြစ်တယ်လို့ဦးဆောင်နေတဲ့တာဝန်ရှိသူတွေစီကသိရပါတယ်။ ကချင်နှစ်ချင်းခရိယံဖွဲ့ချုပ်KBCကကျန်းမာရေးမိဖက်ဖွဲ့စည်းတွေရမွေထောက်ပံ့တဲ့ဖွဲ့စည်းတွေနဲ့လက်တွဲပြီးကိုဗစ်19ရောဂါကိုကာကွယ်ထိန်းချုပ်ကုသနိုင်ဖို့နည်းလမ်းမျိုးစုံနဲ့စူးစမ်းဆောင်ရွက်နေတယ်လို့အခုကုသရေးစင်တာကလည်းတည်သူအားလုံးအတွက်ရည်ရွယ်လို့ဆောင်လာဖြစ်တယ်လို့တာဝန်ရှိသူတွေစီကသိရပါတယ်ရှင်။ ကိုဗစ်တက်တဲ့လှိုင်းကြောင့်ဝယ်လိုအားများပြီးမြင့်တက်လာတဲ့ကျပ်ဥစည်းတွေဟာဩဂတ်လ2ရက်ပတ်ကစတင်ပြီးလက်ကစေကွက်မှာဈေးဆက်တိုက်ပြန်ကျဆင်းလာပါတယ်။ကိုဗစ်တက်တဲ့လှိုင်းစတင်ခဲ့တဲ့2021ဇွန်လပိုင်းကစတင်ပြီးကျပ်ဥစည်းတွေကဝယ်လိုအားများလာတာကြောင့်တစတစမြင့်တက်လာခဲ့တာဖြစ်ပါတယ်။ဇူလိုင်လ2ရက်ပတ်မှာတော့ဝယ်အားနဲ့အတူမဖြစ်သင့်တဲ့ဈေးနှုန်းအထိ အစမတန်မြင့်တက်ခဲ့ပြီးဩဂတ်လ2ရက်ပတ်ကစတင်ပြီးဈေးပြန်ကျဆင်းလာတာဖြစ်တယ်လို့ကျပ်ဥလက်ကရောင်းချတဲ့မွေးမြူရေးလုပ်ငန်းရှင်တူကဆိုပါတယ်။ပြီးခဲ့တဲ့ဇွန်လပိုင်းမှာဖြစ်ခဲ့တဲ့ကျပ်ဥလက်ကဈေးနှုန်းကအရွယ်စားဖို့မူတည်ပြီးတလုံးကို96ကျပ်ကနေ138ကျပ်ဝန်းကျင်ပဲရှိခဲ့ပေမဲ့ဇူလိုင်လ2ရက်ပတ်လောက်မှာကျပ်138ကနေ138ကျပ်ဝန်းကျင်အထိလက်ကဈေးကွက်မှာမြင့်တက
ပါလက်ရှိချိန်မှာတော့အရွယ်စားပုံမူတည်ပြီးတလုံးကိုလက်လီစေး၁၁၂၀ဝန်းကျင်အထိဈေးကျဆင်းခဲ့ပါတယ်လက်လီစေးကွက်မှာလည်းတလုံးကို၁၆၀၀ဝန်းကျင်အထိဈေးပြန်ကျဆင်းခဲ့တာတွေ့ရပါတယ်ဒရက်ဆန်စာဈေးမြင့်တက်နေတာကြောင့်ကျပ်ဥစဉ်နဲ့ငွေမြင့်တက်နိုင်ခဲ့ပေမဲ့ကိုဗစ် တက်တက်လှိုင်းပြင်းထန်ခဲ့တဲ့ဇူလိုင်လအတွင်းမှာအလွန်ကြုံဝေယူမှုတွေကြောင့်သာဈေးနှုန်းကလက်လီဈေးမှာဖြစ်တင်တဲ့ဈေးထက်ပိုမြင့်တက်ခဲ့တာဖြစ်တယ်လို့မွေးမြူရေးလုပ်ငန်းရှင်တူကဆိုပါတယ်။ဒီရင်းမှာတနင်္ဂနွေလုံးတိုင်းတာနဲ့ဒီနေ့ကိုကျပ်ဥဆယ်တန်းဝန်းကျင်ထွက်ရှိပြီးရန်ကုန်တိုင်းတိုင်းနေနဲ့ထုတ်လုပ်မှုကနှစ်တန်းရှိတယ်လို့သိရပါတယ်ရှင်။ဂျီပီပီရုံးမြင့်တန်